ထင်ပေါ်ကြော်ကြပြီတဲ့အခါတချို့ကအပေါင်းအသင်းမိတ်ဆွေတွေရောမများကြဘူးလားအေးပေါင်းအသင်းမိတ်ဆွေများကြတာမှလူတွေမှပြောကြတယ်လေတရွာကိုတကြီးဆောက်ဆိုတာတောင်းလို့သေးတယ်ဟုတ်ကဲ့လားတရွာတကြီးဆောက်ဆိုတာကိုရောင်တွေလိုက်ဆောက်ခိုင်းတာမဟုတ်ဘူးတရွာမှာမိတ်ဆွေတွေရှိရမယ်လို့ပြောတာနော်အဲ့တော့တရားတကြီးဆောက်ဆိုတာလို့မိတ်ဆွေတွေရကြတယ်ဆိုရင်ဒါဖြင့်မိတ်ဆွေတွေကိုခိုင်မြဲအောင်မိတ်ဆွေတွေရအောင်ဘယ်လိုလုပ်ရမလို့ဆိုတော့မြတ်စွာဘုရားကဖြေတာတဒံမေတ္တာနိခန္တတိတဲ့မိတ်ဆွေတွေများများရအောင်ကတော့ပေးပါတဲ့ပေးတဲ့လူကပဲမိတ်ဆွေများများရတယ်ဟုတ်လားပေးရမယ်နှမျောနေရင်မိတ်ဆွေမရှိဘူးဒါကြောင့်မို့ဗမာစကားပြောကြတယ်လေချွေရန်ချွေရန်ဆိုတာချွေနိုင်မှရန်တယ်တဲ့ဟုတ်လားချွေနိုင်မှရန်တယ်ကိုယ်ပေးနိုင်ကမ်းနိုင်လို့ရှိရင်ကိုယ်ကမိတ်ဆွေတွေမပေါ်ဘူးလားအဲ့ဒီအဓိပ္ပာယ်ကိုဘုန်းကြီးတို့ကအိန္ဒိယတို့တီဟိုတို့နေတော့ဘိုးသဘောပေါက်သွားတီဟိုမှာနေတော့ဆိုလို့ရှိရင်ဘုန်းကြီးတို့နိုင်ငံညာသားဆိုပြီးတော့လာလာပြီးတော့မိတ်ဆွေဖွဲ့မိတ်ဆွေထဲဖွဲ့ပြီးဟိုဟာလေးတောင်းတာလေးတောင်းတောင်းတတ်တယ်သူတို့ကဝါသနာအဲ့တော့ကိုယ်ကပေးလို့ရှိရင်မိတ်ဆွေတားပေါ်တယ်အဲ့ဒီဩမြတ်စွာဘုရားကအိန္ဒိယတို့တီဖိုတို့ကြည်ပြီးဒါဟောပုံရတယ်လို့ပေးနိုင်လို့ရှိရင်မိတ်ဆွေအလွန်ပေါ်ဟုတ်ရှိတော့ကဗမာပြည်ကတီဟိုကိုအများကြီးလှူခဲ့တယ်တီဟိုနိုင်ငံကိုအများကြီးထောက်ပံ့ခဲ့တယ်ဗမာပြည်အဲ့ဒီတုန်းကဆိုရင်မြန်မာဗမာဆိုရင်သူတို့ကဘုရုမလို့ခေါ်တယ်ဘုရုမဆိုရင်မသိတဲ့လူမရှိဘူးဗမာဆိုရင်မသိတဲ့လူမရှိဘူးအခုနောက်ပိုင်းရောက်တဲ့အခါကျတော့မြန်မာပြည်ကတိတ်ပြီးတော့အဲ့ဒီနဲ့အဆက်အသွယ်ပြတ်သွားဆက်သွယ်ပြတ်သွားဆက်သွယ်ပြတ်သွားပြီးတော့ဘသူတွေကလာပြီးတော့အဆက်အသွယ်တွေများလာတော့ဆိုထိုင်းနေရလားအဆက်အသွယ်များပြီးတော့ထိုင်းနေရလှူတယ်တန်းတယ်ဆိုဟာထိုင်းမယ်သိတယ်ဗမာဆိုတိတ်မသိတော့ဘူးကြည့်တရံမိတ္တနိခန္တတိဆိုတာဒါပြောတာနော်ပေးနိုင်ကမ်းနိုင်လို့ရှိရင်မိတ်ဆွေရတယ်ဩမြတ်စွာဘုရားဒီလိုဟောတာ